아쿠 뺨에 살란리야로 면면 바디메 소레 살란리베 피바레 타카롱가 예리코 묘리마 모이그레가 며시 면면 샤레 루 띠요 시레 꿰 투 나메가로 바디메 루 코바레 투하 며시 면면 네 앗트 알롱 몰롱 나이 샤로 람마 지베 마 타이미 따옹 자 니야레 레 꿰 ตนาจาบะครับตนาจาบะครับจนเราเมียนๆตะหยอกกูสนเจ๊แกจาบะครับตนาจาบะครับตนาจาบะจนเราเมียนๆตะกี้ดอกสนเจ๊จาบะครับทวินโมลีหิมโมลีเมียไปจาบะครับอืมเนี่ยเมียนๆตะน้องซาเดียวบะล่ะตนาเอ้ปะสังงาสิเราเทไล่ออกมาย่อๆจิจิตุติมาเลยครับ น้องเลี้ยงเมียไปไหนจ้าบาสิพญาศีก้องจีไปบาสิครับบาติเมียเนี่ยบอกว่ามานี่ไดตองซาเยเนี่ยเป้เหมียวลิ้นฉ่แม่สว่าเนี่ยอัตถ์ชินเนี่ยย่าดาบ่กะเลือโยบาติเมียโหลเป้โตอาลงกูผ่านซินทาบีโตอาลงกูฉิเต้พญากูไม่ติบูสุยิงอเป็ดสุเรหมองไม้แท้มานิมนต์บีทาระอัตถ์วิญญ์ซงชงจ่ายามาผิดเด้ ตะเมนบุเอมโบลีตนาจาบะครับเนี่ยอืมง่าดีเมียเมียบัวกันนี่เกติเมเกติชินคริสต์ตัวเบนี่เมียมาจั่วละมาเลยเมียจั่วละบ่าတော့อရှင်คริสต์ตัวเยดีโลเนี่ยตะนี่มาเฮริคอမျိုးကိုတခင်ယေရှုကြွာလာတယ်တဲ့တမျိုးလုံးကလူတွေဟာတခင်ယေရှုစီရောက်လာပြီး ဝိုင်းရန်ကြီးစုကြတဲ့အတွက်လမ်းမကြီးပေါ်မှာလူတွေပြတ်တော်တက်လာတယ်နည်းနည်းဖက်ပြပါအောင်ကျွန်တော်လမ်းလေးဖက်ပြပါအောင်မလေးအောင်ဒီမှာလဲမရှိမလားအေးဟိုရှိပါဟိုရှိပါဒီတရားဟောနေတာဒီနေ့ဘာဖြစ်လို့လူတွေစီကားနေရတာလဲတခုခုတော့ထူးခြားနေပြီဟောတိကျင်လိုက်တာဒီမတက်တက်ယောက်ကကျွန်တော်ကိုတက်ယောက်လောက်ကျွန်တော်ကိုပြောပြပါလာဗျာဒီနေ့လမ်းပေါ်မှာဘာဖြစ်လို့လူတွေတလောက်များရတာလဲဗျာဘာများဖ
ဒါဆိုရင်မြို့သားယေရှုကြွလာတယ်လေသူကတာမန်လူမဟုတ်ဘူးခရစ်တော်ဖြစ်တယ်လို့ပြောနေကြတယ်အချိန်မရှိဘူးကွာငါလည်းအမြင်ပြေးကြည့်လိုက်အောင်မယ်ခရစ်တော်ဆိုပါလားအော်ဒါငါစောင့်မြော်နေတဲ့ကက်တင်ရှင်ပဲအဲမွေတကူနမိတ်လက္ခဏာတွေကိုလှုပ်တဲ့နာဆိုရင်မြို့သားယေရှုဟာဘုရားသခင်ဂရုပေးထားတဲ့ကက်တင်ရှင်ခရစ်တော်ပဲငါ့ကိုမျက်မြင်ပွားကနေကက်တင်နိုင်မှသိကြတယ်ဟုတ်ပြီတခင်ယေရှု အော်ဟိဗျောင်းအခုညီတော့မယ်ကလေးတို့ရေဘာတိမဲကသခင်ယေရှုဟာကောင်းကင်ဘုံမှာကြွလာတဲ့ဘုရားသခင်ရဲ့သားတော်ဖြစ်တယ်ဆိုတာကိုယုံကြည်တယ်သူ့ရဲ့မျက်စိကိုပြန်မြင်အောင်လှုပ်ပေးနိုင်တယ်ဆိုတာကိုလည်းသူယုံကြည်တယ်တဲ့ဒါကြောင့်သူကသခင်ယေရှုကြောင့်အကျဲကြီးအော်လိုက်တယ်လေဒါဝိဒ်သားတော်ယေရှု အကျွန်ုပ်ကိုကယ်မတနာတော်မူပါဒါဝိဒ်သားတော်ယေရှုဟေးလူနာကြီးလိုက်တာကွာတိတ်တိတ်နေစမ်းဒါဝိဒ်သားတော်ယေရှုအကျွန်ုပ်ကိုကယ်မတနာတော်မူပါဟာဒီသံတော်စားတိတ်ဆက်ကွာမင်းကိုဘယ်သူမှအရေးဆိုင်မှာမဟုတ်ဘူးဒါဝိဒ်သားတော်ယေရှုအကျွန်ုပ်ကိုကယ်မတနာတော်မူပါအဲ့လူကိုငါ့စီခေါ်လာခဲ့တခင်ယေရှုမင်းကိုခေါ်ရလိုက်ခဲ့ ပါတိမေငါမင်းကိုဘာလုပ်ပေးရမလဲတခင်ကျွန်တော်မျက်စိမြင်ချင်းပါတယ်တခင်မြင်စေတင်းယုံကြည်ခြင်းဒီတဲ့ကိုကယ်မပြီဟာငါမြင်ရပြီငါမျက်စိမြင်ပြီငါမြင်ရပြီကွာဟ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 ာအဲ့ဟောစရာပဲအမိဝမ်းနေရမျက်စိမြင်နေတဲ့လူမြင်သွားပြီ ဟာဟောစရာပဲအဟောကောင်းလိုက်တော့ဟဲ့မျက်စိမြင်သွားပြီမျက်မမြင်ရဟဲ့ဒီကအရင်ကမျက်မမြင်လေငါတို့နားမှာပဲတောင်းစားနေတာဟုတ်ချင်ဟာဘုရားသခင်ကိုကျေးဇူးတင်လိုက်တာဟောဟောစရာကောင်းလိုက်တာအိုးဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကိုရောကျွန်တော်မျိုးမျက်မမြင်သံတန်းစားလေးကိုတနာတယ်ကယ်လရှင်ရှုခရစ်တော်ကိုဆင်လွတ်တယ်ကယ်တင်ပေးတယ်
ကျေးဇူးတော်ကြီးမားလာပါတယ်ဟာလေလုယာဟာလေလုယာဟာလေလုယာကလေးတို့ရေဘာတိမဲကိုချစ်ပြီးကယ်တင်တဲ့ယေရှုခရစ်တော်ဘုရားဟာမင်းတို့ကိုလည်းချစ်တယ်နော်အထူးသဖြင့်လူတွေကမချစ်နိုင်တဲ့စိငဲသားတွေအားနည်းတဲ့သူတွေဒုက္ခိတတွေယောဂဝေဒနာတဲ့တွေကိုယေရှုခရစ်တော်ဘုရားကချစ်တယ်ဘလောက်တောင်ချစ်တယ်လဲဆိုရင်တို့အလုံးရဲ့အပြစ်အတွက်လက်ဝါးကတိုင်ပေါ်မှာအသေးခံလို့အပြစ်ကြွေးပေးဆက်ခဲ့တယ်ဒီဂျိုဘီ၃ရက်မြောက်နေ့မှာအသက်ပြန်ရှင်ခဲ့ပြီးအစင်မြဲအသက်ရှင်တဲ့ဘုရားဖြစ်တယ်ကွကလေးတို့လည်းသခင်ယေရှုကိုမိမိရဲ့အပြစ်မှကယ်တင်တဲ့ကယ်တင်ရှင်ဘုရားဖြစ်ယုံကြည်ရင်အပြစ်နဲ့ငရဲမှကယ်တင်ခြင်းခံရပြီးကောင်းကင်နိုင်ငံတော်မှာထာဝရအသက်ရှင်ရမယ်နော်